ချောင်းဆောင်မျိုးနဲ့ညောင်လန်းကျွာရှိရွှေရည်နန်းထိုင်ရွှေဆိုင်တွင်စက်တင်ဘာလ29ရက်နေ့မိုးလယ်ပိုင်းကလူရဲမှုဖြစ်ပွားခဲ့ပြီးကျွလွန်သူအားဖမ်းဆီးရမိခဲ့ကြောင်းဒေသခံများထံမှသိရပါသည်စက်တင်ဘာလ29ရက်နေ့မိုးလယ်2နာရီခွဲအချိန်ခန့်ကအဆိုပါချောင်းဆောင်မျိုးနဲ့ညောင်လန်းကျွာမှာရှိတဲ့ရွှေရည်နန်းထိုင်ရွှေဆိုင်တို့ဆိုင်ရတဲ့စီးနှင့်အမျိုးသားတအူးရောက်ရှိလာက တူပြင်းရွှေဆိုင်မှန်ပုံးအားရိုက်ခွဲပြီးနောက်ရွှေများလူယူရန်စူးစမ်းစဉ်ရွှေဆိုင်အလို့သမားများကဝိုင်းဝန်းဖန်ဆီးနိုင်ခဲ့ခြင်းဖြစ်ကြောင်းဒေသခံတို့ကပြောကြားပါသည်ဖြစ်တာကနေခင်ပကြီးဆိုတော့လူလဲအများကြီးရှိနေတော့ရွှေလာလူတဲ့သူကိုဝင်လုံးပြီးဖန်ဆီးနိုင်ခဲ့တာဖြစ်ပါတယ်လို့၎င်းဒေသခံကဆက်လက်ပြောကြားပါသည် ဖန်ဆီးရမိခဲ့တဲ့ရွှေဆိုင်လူရဲ့သူအမျိုးသားအားတပ်ဆိုင်ရာနေမယ့်စကန်ဒိုအနှံထားကြောင်းသိရပါသည်